အားလုံးပဲမင်္ဂလာပါရေဘော်ရှန်လီမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဇူလိုင်လ14ရက်နေ့ဒီကနေ့ရပြမအုံးဆုံးမင်္ဂလာသင်းကစင်ကူးမြို့ဆူအောက်ဒီသင်းနဲ့ကျွန်တော်ပြမအုံးဆုံးစပြီးတော့ပြောမယ်ပြီးသွားရှင်တော့ကျွန်တော်တို့ပြည်သူတွေစိုးရင်ကြောင်းကြနေတဲ့ UWSA ဝါကိုပိုင်အုတ်ချုပ်ခွင့်ရဒေတာအကြောင်းကိုပြောပြမယ်ပြီးသွားရင် MNDA အကြောင်းကိုဆက်ပြီးတော့ပြောပြမယ်နောက်တဲ့ဒင်းပုတ်မှာလည်းတော်လန်ရေးကြံ့ကြောင်းအောင်တော်လန်ရေးဝေဝါအောင်လုပ်နေတဲ့သူတွေအကြောင်းကိုပြောပြပြီးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုအဆုံးထိလိုက်ပါချီချိုးဖို့အတွက်ပြခေါ်လိုက်ပါတယ်ကျွန်တော်ရင်ပြီးပါတယ်ပုံမှန်တိုင်းမှာကျွန်တော်တို့ Sunday လို့ရက်မျိုးမှာကျွန်တော်ကဒင်းတင်ဆက်တဲ့ပုံစံမဟုတ်ပဲနဲ့ကျွန်တော်ရဲ့မိဘတွေနဲ့အမြဲတမ်းနွေနွေထွေထွေဆွင်တွေတဲ့ပုံစံမျိုးကိုကျွန်တော်တွားနေကြပါဒီကနေ့လဲထုံလေးတကောင်းပါကျွန်တော်ပြီးပါတယ်ဒီနေ့ကျွန်တော်တို့ပြောတာကတော့စင်ကူးမျိုးဆိုအောင်ဆိုတဲ့မင်္ဂလာသတင်းနဲ့ပြောချင်တာပါဒီလိုမင်္ဂလာသတင်းမျိုးကိုရရှိဖို့တော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေမဆုံးမနစ်သောဇွဲလုံးလတွေနဲ့ပြည်သူတွေကြားကျင်နေတဲ့မင်္ဂလာသတင်းပြည်သူတွေဝမ်းသာရမယ်သတင်းစကားတွေကိုပေးပို့ခြင်းမို့အတွက်ဒီကနေ့ဇူလိုင်လ24ရက်နေ့မွန်လွယ်3နာရီမှာပြည်သက်တိုက်ခိုက်ထိန်းချုပ်ပြီးယေရှုတင်လိုက်တာဗျာစင်ကူးမြို့မှာရှိတဲ့ကျွန်တော်တို့ရဲ့ဒေသခံကျွန်တော်တို့ရဲ့မိဘတွေဒါကျွန်တော်တို့ရဲ့ပြည်သူတွေအလုံးကိုကျွန်တော်ရဲဘော်ရဲဘက်တွေကိုစားယေရှုအထူးတင်ရှိကြောင်းဒီနေရာကနေလေးလက်ပြောချင်တာကျွန်တော်မိဘသူတို့တွေဟာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစင်ကူးမျိုးကိုဝင်ရောက်စတင်တိုက်ခိုက်သေးကဒီနေ့စင်ကူးမျိုးကိုလုံးစုံထိန်းချုပ်တဲ့အချိန်ထိကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကိုဝမ်းပန်းတသာတောင်းတောင်းပြပြကြိုးစူကြတာကိုကြားရတဲ့အတွက်မြင်ရတဲ့အတွက်တကယ့်ကိုကျွန်တော်တို့ပြစ်ဆက်ရချူနဲ့တဲ့ကျွန်တော်တို့လူငယ်တွေဟာကျွန်တော်တို့ရဲ့မိဘပြည်သူတွေရဲဘော်ရဲဘက်တွေဒါပျော်ရွှင်တဲ့မျက်နှာလေးတွေပြီးတော့ကျွန်တော်တို့မိဘတွေကြားကျင်တဲ့သတင်းကောင်းတွေရဖို့အတွက်ပဲကျွန်တော်တို့နေပေါင်းများစွာခံခံမှမှတိဆောက်ခဲ့တဲ့ပြီးတော့နိုင်ငံတကာလက်နက်တွေတက်ဆင်ထားတဲ့ပြည်သူဘန်နာတွေကိုအစမတန် unlimited သုံးဆွဲထားတဲ့အချမ်းပဲ passive တက်ကိုကျွန်တော်တို့ရင်မောင်တန်းပြီးတော့တိုက်ခိုက်ချေမုန်းနိုင်ခဲ့တာကျွန်တော်တို့ရဲ့ပြည်သူရဲ့အပြုံးတပွင့်ကြောက်ပါကျွန်တော်ရင်မိပါတယ်အဲ့ဒီမှာသူတို့ပြစ်ဆက်ခဲ့ရတာလေအများကြီးကရင်ရှမ်း KIA ကချင်းပြီးတော့မွန်ပြီးတော့အာရခတ်တက်တဲ့ AA ပြီးရင်ကျွန်တော်တို့ရဲ့မြို့ပြယူကြည်လူငယ်တွေပြီးရင်ကျွန်တော်တို့ဒီဟာဒေတာအသေးသေးမှသွားလာရင်းနဲ့ဖန်စီထိမ့်သိမ်းစစ်ကြောရင်းမှကျွန်တော်တို့လူငယ်တွေအမြောက်အများပေးဆက်ခဲ့ရတာတွေအရာအလုံးကကျွန်တော်တို့ရဲ့ပြည်သူရဲ့မျက်နှာမူပြီးတော့ကျွန်တော်တို့ပြည်သူလူချင်းနဲ့ဒါဒီလူမျိုးအောင်ပွဲသတင်းတွေကျွန်တော်တို့ရဲ့ပြည်သူမျက်နှာပေါ်ပြုံးပန်းတွေဆင်နိုင်ဖို့အတွက်ကျွန်တော်တို့ရဲ့ခန္ဓာတွေပေးဆက်ပြီးတော့အလှဆင်ခဲ့တာပါကျွန်တော်ရင်ပြီးပါတယ်ဒါကလည်းပဲဘယ်တော့မှမရက်မဲတိုက်ပွဲပါဒါနောက်ဆုံးတိုက်ပွဲပြဒီတိုက်ပွဲကကျွန်တော်တို့ပြည်သူနဲ့အတူတူတိုက်တဲ့တိုက်ပွဲဆိုတော့ဘလိုမျိုးအကြောင်းပြချက်တွေရှိနေပါသလဲဘလိုမျိုးကျွန်တော်တို့ကိုမိုင်းတိုက်နေပါစေဘလိုမျိုးနောက်မီးဆွဲသမားတွေကျွန်တော်တို့တော်လန်ရေးကိုကြန့်ကြအောင်နောက်ဆွဲနေပါစေကျွန်တော်သေးချာပေါက်ပြောရဲတာကလက်ရှိတိုက်ပွဲကကျွန်တော်တို့သေချာပေါက်နိုင်တဲ့တိုက်ပွဲဆိုတာကိုကျွန်တော်ခိုင်ခိုင်မာမာပြောရဲဒါကကျွန်တော်တို့ပြည်သူအလုံးရဲ့တန်တဲ့မှုလို့ပြည်သူတွေရဲ့အတန်မပေါပြည်သူတွေရဲ့ထောက်ကမ်းမှုမပေါဘူးဆိုကျွန်တော်တို့ဘာမှလုပ်လို့မရအောင်ကျွန်တော်တို့ကိုယ်နိုင်လည်းပါမလို့လက်ရှိအကြမ်းဖက်ဖက်စစ်ခွေးတွေကိုကြည့်ပြီးတော့ချားတော့ဒါလက်နဲ့ကင်ထားတဲ့သူတွေစုံရင်လည်းပဲပြည်သူရဲ့ထောက်ကမ်းမှုမရရင်ဘလောက်ပဲလက်နဲ့တွေရှိပါသေးဘလောက်ပဲအင်အားတွေရှိပါသေးဘလောက်ပဲကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသတွေရှိနေပါစေကျွန်တော်တို့ရဲ့ပြည်တော်စုနိုင်ငံတော်အတွင်းမှာသူတို့ဟာအရေးမပါအရေးလုံးမခံရတဲ့သူတွေဖြစ်သွားပါလိမ့်မယ်ဆိုတော့ဒီလိုအောင်ပွဲသတင်းတွေကိုဇက်တိုက်ရုပ်နေတာကကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဒီအချိန်နေမှာလည်းပဲမန်းလေးနဲ့2မိုင်ပဲกว่าဝေးတဲ့2မိုင်တော့ကျွန်တော်ရင်ပြီးပါ2မိုင်ပဲกว่าဝေးတဲ့ခမာယာ93ညကိုတက်ရင်းကိုလည်းတိုက်ခိုက်သိမ်းပိုက်လိုက်တဲ့အချိန်နေကျွန်တော်ရင်ပြီးပါတွေ့စိတ်ကူးကြည့်ကြံမန်းလေးမြို့ပဲအထက်မြင့်အဆောက်အဦးတွေမှာအစနိုက်ပါတွေနဲ့ပြေးပြီးတော့နေရာယူလို့ယူပြီးတော့အဘန်ကားတွေအသီးသီးဆောက်မန်းလေးမြို့ရဲ့အဝင်အထွက်တကူတင်းကျပ်စွာပြိပြီးတော့စစ်စင်းနေတယ်ဆိုတာမန်လေးဒေတာကန်နေပြီပါတယ်ကျွန်တော်တို့ကလည်းသိပါတယ်ကျွန်တော်မြင်ပါတယ်မန်လေးပြည်သူအလုံးကလည်းပဲကျွန်တော်တို့ညက်အတူတူရှိနေတယ်ဗျဒီတော့လည်းကျွန်တော်တို့ဝမ်းသာပါတယ်စင်ကုမျိုးတိမ့်တိုက်ပွဲလိုမျိုးစွန်ကင်းမျိုးဆိုးအောက်လိုမျိုးမန်လေးမျိုးကလည်းပဲကျွန်တော်တို့ပြည်သူတွေရဲ့အောင်မြေပါကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့ဒါပေါ့နော်ရဲဘော်ရဲဘက်တူကအဲ့ဗီဒီယိုကွန်မန့်တစ်ခုရေးဘူးကြီးကိုရှန်းလေးမန်လာမြေပြားတယ်မြေပဲကြံရပြီသူပြောတာရှင်းဆိုတော့ကျွန်တော်တို့အလောက်ထိတော့
ပြပြပါဘူးဗျာဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအဓိကအပြင်ကျွန်တော်တို့ပြည်သူ့ရဲ့အတော့အိုးဝင်စီးကိုကာကွယ်စောင့်ရှောက်ပါမယ်ဆိုတော့ကျွန်တော်တို့ရဲ့တစ္ဆာဒိတ်တန်၄ချက်တည်းကပထမဆုံးအချက်ပေါ့အများအားဖြင့်ကျွန်တော်တို့လုံသားမှာရိုက်သွင်းပြီးသားပါဒါကြောင့်လေပဲကျွန်တော်တို့ပြည်သူကိုအမြဲမပြတ်ကျွန်တော်ကဒါပေါ်တော့ဒါတိုက်တော်လကောင်တွေဝပြီးတော်လကောင်ကျွန်တော်ဒါအင်ဖော်မေးရှင်
အချို့သောသူတွေရဲ့တုံးသက်ချက်တွေမှာလဲဟာ MNDAA ဟာ WWSA ဟာသူတို့တွေကိုယုံကြည်မှုဟာကိုရှမ်းလေးကြီးမြောက်ပိုင်းနဲ့ပတ်သက်ပြီးတော့ကိုရှမ်းလေးသူတို့ဘောဘယ်လောက်ထိယုံကြည်လဲမမိတ်ဆက်ဆံရေးဘယ်လောက်ထိခိုင်မြဲနေလို့လဲဆိုတဲ့အကြံပြုဆွေးနွေးချက်တွေလဲကျွန်တော်တွေ့ရပါတယ်ကျွန်တော်ကအများနဲ့မှတ်သားထားပါတယ်ကျွန်တော်ရဲ့မိဘတို့ရဲ့ရဲ့ဘက်တို့ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးတယ်ပေါ့နော်ဒါအခုခြေစီတိုင်းကိုကျွန်တော်အတက်နိုင်ဆုံးကျွန်တော် live ကြည့်ရှုပြီးတော့ကျွန်တော်အဲ့ဒီမှတ်ပါတယ်ကျွန်တော်ကိုအကြံဉာဏ်ပေးတာကိုလည်းကျွန်တော် woman ကကြိုးစုံနေပါတယ်အဲ့တော့ကျွန်တော်ပထမအရှိမပြောသလိုကျွန်တော်တို့ဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအကုန်လုံးကကျွန်တော်တို့ ERO တပ်ဖွဲ့ဝင်တွေနဲ့မာမိတ်ဥပပေါင်းဆက်ဆင်ရေးတွေဆင်နွှဲရပါတယ်နောက်ခုထပ်ပြီးတော့ကျွန်တော် 3 ပြုစင်ချင်မှုပြောချင်တာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဗမာဆိုတဲ့လူမျိုးတစ်ခုတွေကဖြစ်လာတာမဟုတ်ဘူး KIA ဆိုတဲ့လူမျိုးတစ်ခုတွေကလည်းဖြစ်နေတာမဟုတ်ဘူးကျွန်တော်တို့ KNU ကင်ရဖြစ်လာတဲ့ဒါတော်လိုင်းရေးတက်ဖွဲ့လေပေါ့ကျွန်တော်တို့ကလူမျိုးစုံစုဖွဲ့ထားတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတက်ဖွဲ့အဲ့ဒါထူးခြားချက်ပြီးတော့ကျွန်တော်တို့ ਨੇ အတူတူရှိနေတာကအရန်ကိုခိုင်မာပြီးတော့အရန်ကိုပြတ်သားပြီးအရန်ကိုချစ်စရာပေါင်းတဲ့ကျွန်တော်တို့ရဲ့ပြည်သူဒီလိုအခြေအနေမျိုးမှာကျွန်တော်တို့ကလူမျိုးစုံကနေပြီးတော့ပေါက်ဖွားလာတဲ့အခက်ခဲခြားတဲ့ကနေပြီးတော့ပေါက်ဖွားလာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့ကျွန်တော်တို့ရဲ့လူငယ်တွေရဲ့ဤပညာတွေနဲ့ကျွန်တော်တို့လူငယ်တွေရဲ့စိတ်ကူးစိတ်တန်းတွေနဲ့ကျွန်တော်တို့ရဲ့မိဘတွေရဲ့ဝန်းရံကူညီမှုတွေနဲ့ကျွန်တော်တို့ကယနေ့အချိန်ထိအောင်မြင်မှုတွေကိုတစ်ခုပြီးတစ်ခုတည်ယူနိုင်ခဲ့ခြင်းဖြစ်တယ်ဗျာ။ဒါကြောင့်အချို့သောအရာတွေကဒါနိုင်ငံရေးချတော်လကောင်းပြီးတော့အချို့သောဒါအခြားသောလက်နက်ကင်အဖွဲ့စည်းတွေဟာဒါဘောနော်နိုင်ငံကြီးတွေရဲ့ဒါဖိအားကြောင့်တော့လကောင်းဒါပေမဲ့မစိုးရိမ်မှလည်းကျွန်တော်မြင်ပါတယ်။ဒါပြီးခဲ့တဲ့ချက်ပိုင်းအတွင်းမှာဆိုရင်တရုတ်ပြည်ကနေပြီးတော့ဒါလန်းစိတ်ပါစိုက်တာနော်လန်းစိတ်ပါစိုက်ပြီးတော့တိမ့်စိမ့်ပြီးတော့ဦးကိုကိုကြီးပါပါသေးတယ်ပြီးတော့ဒူလဖတ်ချောက်ဆိုဝင်ပြီးတော့ပြည်တော်စုချက်ကန်ရဲနဲ့ချက်ဖို့ပါတီအဲ့လိုလူတွေကိုပတ်စံပါခီးစိတ်ပါကုန်ကြခံပြီးတော့ခေါ်ပြီးတော့ဆွေးနွေးတယ်ဆိုတော့ကျွန်တော်ပြည်သူတွေစိုးရိမ်တာပေါ့စိုးလဲစိုးရိမ်စရာဘူးဗျတရုတ်ကလည်းပဲတော်တော်လေးကိုပြောမကောင်းဘူးဗျာဟုတ်ကဲ့ပါလက်ရှိလက်ထက်နဲ့ပတ်သက်ပြီးတော့လက်ရှိမြန်မာနိုင်ငံရဲ့အကြမ်းဖက်ဖက်စစ်ခွေးတွေတုံးနေတဲ့ဤပညာတွေဟာ drone တွေပြီးတော့ scan မျိုးလုံး scan ဖတ်တဲ့ကျွန်တော်တို့ camera system တွေပြီးတော့အခုနောက်ဆုံးလုပ်နေတာတွေက Facebook တွေ view VPN VPN တွေစတဲ့ဟာတွေအကုန်လုံးကိုတရုတ်ကထောက်ပံ့နေတယ်ဆိုတာကျွန်တော်သိပါတယ်သိပါတယ်ဆိုတော့ဒီအချင်းတွေကိုကျွန်တော်တို့ပြည်သူတွေနဲ့အတူကျွန်တော်တို့ကာဝေးတပ်ဖွဲ့ဝင်တွေကကြားကန်ပြီးတော့ရုံးကန်နေတာကျွန်တော်တို့ရဲ့နေဆက်စီးမှာရှိတဲ့ထိုင်းပြီးတော့အိန္ဒိယပြီးတော့ဘင်္ဂလားဒေ့ရှ်ပြီးသွားရင်တရုတ်ဆိုတော့ဒီနိုင်ငံကြီးလေးကိုကြည့်ကြည့်ပါကျွန်တော်ပြီးပါတယ်လူမျိုးကြီးရတော့လကောင်းပြီးတော့ဘာသာကြီးရတော့လကောင်းပြီးတော့လူကဲလူအင်အားအများများတော့ဗျာအစမတန်များတဲ့နိုင်ငံတွေဆိုတော့သူတို့နိုင်ငံအတွင်းမှာတော့မှလူဦးရေထူထပ်နေတဲ့နိုင်ငံတွေဆိုတော့ဒီနိုင်ငံတွေနဲ့ကျွန်တော်ကနယ်နိမိတ်ချင်းထိဆက်နေတာကျွန်တော်ရင်မိပါတယ်ဒါကြောင့်လည်းပဲကျွန်တော်တို့နိုင်ငံရဲ့စစ်မှတ်ဖြစ်နေတဲ့အကြောင်းရင်းတွေရဲ့အချို့သောအချက်တွေလည်းအများကြီးပါပါတယ်ကျွန်တော်ထပ်ပို့ပြီးတော့နိုင်ငံရေးကျွမ်းကျင်တဲ့သူတွေတီတွေပို့ပြီးတော့ထင်တာမြင်တာရှိမယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါဒီသုံးနှစ်အတွင်းမှာပြီးပြည့်စုံတဲ့သဘောတူညီချက်မရတာဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေချင်းနဲ့ကျွန်တော်ရဲ့မိပါတယ်ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါကျွန်တော်ရဲ့မိပါတယ်ဟုတ်ပြီဒီသုံးနှစ်အတွင်းမှာကျွန်တော်တို့မြန်မာနိုင်ငံတွင်းထဲမှာရှိတဲ့ဒါအိုင်းသားလက်နက်ကအိယာကိုလက်နက်ကအဖွဲ့စည်းတွေအကုန်လုံးနဲ့ဘာကြောင့်များသဘောတူညီချက်ခံရမှာမရသေးတာလဲဆိုတဲ့ဒါမင်းမြန်မှုတွေတုံးသက်ချက်တွေပြီးတော့အတွေးတွေလည်းရှိနေပါတယ်ကျွန်တော်ရဲ့မိပါတယ်ဒါပေမဲ့အချက်ပြန်ကြည့်မယ်ဆိုရင်သုံးနှစ်အတွင်းမှာကျွန်တော်တို့အားလုံးရဲ့ပုံရံသူကတစ်ခုပဲရှိတယ်ဆိုတော့ဘလူမျိုးပဲကောင်းတည်တက်နေပါစေဘလူအချောင်းပြချက်မျိုးတွေပဲရှိနေပါစေကျွန်တော်တို့ရဲ့ဘုံရံသူကတခုပဲရှိတာဗျာကျွန်တော်ရင်မိပါတယ်ဆိုတော့သုံးနှစ်အတွင်းမှာကျွန်တော်တို့သဘောတူညီချက်ကြီးကြီးမားမားကြီးတွေသဘောတူညီချက်ခိုင်ခိုင်မားကြီးမချမှတ်နိုင်သေးဘူးဆိုတာအချောင်းပြချက်ကလုံလောက်မှုရှိလားလုံလောက်မှုမရှိတာဆိုတာကိုတော့ကျွန်တော်ရင်မိပါတွေဒါသုံးတက်ပေးပါလို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရဲဘော်တွေ
ဒီဒေါ်လာရေးစပြီးတော့ဒါပေါ့အရာကိုတပ်ဖွဲ့ဝင်နေတဲ့အတူတူလေးကျင့်ခြင်းနဲ့သူတို့နဲ့အတူတူကျွန်တော်တို့နေမြေတွေကိုစိုးမိုးနိုင်မှုစူးစမ်းနေတဲ့နေရာမှာကျွန်တော်တို့အများကြီးဒုက္ခခံရကျွန်တော်ယူပါအများကြီးဒုက္ခခံကျွန်တော်တို့ဘာသာရေးအချို့နေရာတွေပေါ့ဗျာဘာသာရေးမိုင်းတိုက်ထားတဲ့နေရာတွေမှာလည်းကျွန်တော်တို့အခက်အခဲမျိုးစုံကြုံဖြတ်ရတယ်ပြီးတော့လူမျိုးရေးမိုင်းတိုက်ထားတဲ့ဂျားတွေမှာလည်းကျွန်တော်တို့အခက်အခဲမျိုးစုံကြုံဖြတ်ရတယ်ပြီးတော့လူမျိုးကြီးဝါဒီပြီးတော့ဗမာလူမျိုးကြီးဘွားဒီပါကွာဆိုတာမျိုးတွေလည်းကျွန်တော်တို့ကြုံဖြတ်ရတယ်ကျွန်တော်တို့ကိုဂျုံကြည်မှုသူရရှိဖို့တော့ကျွန်တော်တို့မယုံကြည်တဲ့ဈားတွေကပဲကျွန်တော်တို့တတ်တည်ပြီးအမှုပြပြခဲ့ရကျွန်တော်ယူပါတယ်အဲ့ဒီဈားတွဲမှာကျွန်တော်တို့လူငယ်တွေအမြောက်အများရင်းနှီးပိတ်ဆက်ရတာအများကြီးရှိတယ်ကျွန်တော်ယူပါတယ်ဒါပေမဲ့ကျွန်တော်တို့ပြည်သူကော်မတီတပ်ဖွဲ့ဝင်တွေကကျွန်တော်တို့ရဲ့ပြည်သူတွေရဲ့မျက်နှာကိုပဲကြည့်ပြီးတော့ဒီတော်လန်ကြီးကိုစင်ပွဲခဲ့တာကျွန်တော်တို့ရဲ့ရက်သားပြည်သူတွေကျွန်တော်တို့ရဲ့မိဘပြည်သူတွေကိုရဲဆက်ဆက်လုတ်ခဲ့တဲ့အချမ်းပဲဖက်စစ်ခွေးကိုမောင်းထုတ်နိုင်ဖို့အတွက်ကျွန်တော်တို့ပြည်သူအရှိကပဲကျွန်တော်တို့မမမရက်တိနေခဲ့တာဒီကနေ့အချိန်ထိပါပဲဟုတ်ကဲ့ပါ MNTAA ရဲ့ဒါပေါ့နော်ဒီကနေ့14ရက်ည12နာရီမှာစတင်အသက်သွင်းသွားတဲ့အပြစ်ခတ်ရစဲကြီး4ရက်တာကာလအဲ့ဒီကာလ16ရက်နေ့ကျရင်ပြီးမယ်ပြောဒါနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာချက်တွေကိုလည်းကျွန်တော်ပြီးပါတယ်တွေ့ရှိမှာပါဒီအကြောင်းတွေကိုကျွန်တော်ကတစ်ဆက်တည်းပြောနေတယ်ဆိုတာကကျွန်တော်တို့မိဘပြည်သူတွေစိုးရိမ်စိတ်တွေတိတ်မထားဖို့ကျွန်တော်ကပြောချင်တာအားကြောင့်လဲဆိုတော့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကကျွန်တော်တို့လုံအောင်လုပ်ဖို့တော့ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့ချိဆက်သွားမှာပါကျွန်တော်တို့ပြည်သူတွေလိုချင်နေတဲ့ဒါပေါ့နော်ဒီမိုကရေစီနိုင်ငံကိုကျွန်တော်တို့ပြည်သူရွေးချယ်တဲ့အစိုးရတရားဖြစ်အောင်ကိုကျွန်တော်တို့ကပြီးဆက်ပြီးတော့တိုက်ပွဲဝင်နေမှာပါကျွန်တော်ရင်ပြီးပါတယ်ဟုတ်ပြီလောက်ကန်ကိုဘုံကျဲသွားတာအပြစ်ကရေးစဲမှုနဲ့ဆိုင်လာပြီးတော့မန်လေးနဲ့နှစ်မိုင်အကွာဒါခမရ939တယင်းကိုတိုက်ခိုက်သိမ်းပိုက်လိုက်တဲ့အချိန်ရန်ကိုလိကက်နေတဲ့အချိန်မှာဒီလိုမျိုးပြစ်ခတ်ရစဲမှုဖြစ်သွားတာလားဒါမှမဟုတ်တရုတ်ကနေပြီးတော့မြန်မာနိုင်ငံအတွင်းထဲကိုဝင်လာပြီးတော့တရုတ်ရွေးကောက်ပွဲလှုပ်ချင်တဲ့ဒါသိန်းစိန်ချမ်ဖို့ဥကိုကိုကြီးပြီးတော့ဒူလဖတ်ချောက်စိုးဝင်းဒီလိုတွေကိုခေါ်ပြီးတဲ့အချိန်မှာဒီလိုမျိုးအတန်တွေထွက်သွားတာဒီလိုမျိုးပြစ်ခတ်ရစဲသွားတာလားဆိုတာကိုကျွန်တော်တို့မိဘပြည်သူအရန်ကိုစိတ်ဝင်စားနေတယ်ဒါကတော့အမှန်တရားပါကျွန်တော်ခုနိုင်လေးစိတ်ဝင်စားနေပါဒါပေမဲ့ကျွန်တော်တို့ပြောနိုင်တာကတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကကျွန်တော်တို့ပြည်သူနဲ့အတူတူအမြဲယက်တည်နေတယ်ပြီးတော့ကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒကကျွန်တော်တို့အားလုံးရဲ့ဆန္ဒပြီးတော့ကဘာကြီးကမှကျွန်တော်တို့ပြည်သူတွေအကုန်လုံးရဲ့ဆန္ဒနဲ့အတန်ကိုနားထောင်နေရတာဒီနေ့အချိန်ထိပါကျွန်တော်ရပြီးပါတယ်ဘလောက်ပဲအင်အားကြီးပါစေကျွန်တော်တို့ရဲ့ပြည်သူရဲ့အားကိုမခံနိုင်ဘူးဆိုတာကျွန်တော်ပြောပြပြီးသားသုံးသပ်ပြီးသားတင်ပြပြီးသားပါဟုတ်ကဲ့ပါလက်ရှိစင်ကူးမြို့ရဲ့ဒါဆိုးအောက်ဒင်းတွေပြီးတော့အချမ်းပဲဖက်စစ်တရရောတော့ဒါရုပ်ပြဆင်းပြဖြစ်နေတဲ့ဗီဒီယိုဖိုင်တွေပြီးတော့ကျွန်တော်တို့မကွေးတိုင်းပေါ့ကျွန်တော်တို့ရဲ့အညာဒေတာမှာအကြမ်းပဲဖက်စစ်ခွေးတွေကကျွန်တော်တို့ရဲ့ဂျွာတိုယွာကိုဝင်ရောက်ဖြက်စီးမိရှို့သွားတဲ့ရုပ်တံဗီဒီယိုဖိုင်တက်တည်ကျွန်တော်ရဲ့ Telegram မှာဝင်ကြည့်ပေးပါကျွန်တော်ရင်ပြီးပါတယ်အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်တင်ပြခြင်းကပြီးခဲ့တဲ့ရက်ပိုင်းတွေမှာကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့အကြမ်းပဲဖက်စစ်ဖက်ကစစ်ဒေါ်ဘီတကောင်ကကျွန်တော်ကိုဝင်ပြီးတော့ comment ပေးသွားတယ်ကျွန်တော်အဲ့ဒါဘာလဲဆိုတော့အမင်းတို့ကအကျန်းဖတ်နေတာမင်းတို့ကရွက်ရွာတွေကိုမီရှို့နေတာပါဆိုလို့ကျွန်တော်အဲ့ဒီ comment မှာဝင်အောင်ကျွန်တော်မရေးဘူးဝင်မရေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရေးရမယ်အဆင့်မရှိဆိုတော့ပညာမေ့ခြင်းပညာရှိခြင်းကျွန်တော်ရဲ့ Telegram မှာပဲဝင်အောင်ကြည့်ရှုပါဒီကနေ့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့အကျန်းဖတ်စစ်အောက်ကစစ်လော်ပြီးတဲ့စစ်ခွေးတွေလည်းပဲငါတို့ကအကျန်းဖတ်လာမင်းတို့ကအကျန်းဖတ်လာဆိုတော့ကျွန်တော်ရဲ့ရဲဘော် channel Telegram မှာဝင်အောင်ကြည့်ရှုတတ်တည်နေတဲ့ကွာပြောမယ်ငင်းခုန်စရာအကြောင်းမရှိကျွန်တော်တို့ကငင်းခုန်ရင်းနဲ့ဒီနိုင်ငံရဲ့ဖက်ဒရယ်ကိုတိဆောက်နေတာမဟုတ်ဘူးကျွန်တော်ရပြီပါဟုတ်ပြီကျွန်တော်တို့နောက်ထပ်ဝမ်းသာစရာသတင်းတစ်ခုကိုထပ်ပြီးတော့ကျွန်တော်ပြောပြပေးခြင်းပါအဲ့ဒါကတော့လက်ရှိကျွန်တော်တို့ရဲ့အညာမြေစစ်စင်ကြီးပြီးတော့ကျွန်တော်တို့ရဲ့ဘောနဒီအညာရဲ့နေဆက်စီးလို့ပြောတဲ့မရယာဆိုတော့ဒီအခြေအနေမှာလည်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကျေအောင်ဝဲ3နှစ်ကိုမကြခင်ထပ်ပြီးတော့ကြားရအောင်မြင်ကျွန်တော်ရည်ပါတယ်ဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကျွန်တော်တို့ရဲ့ပြည်သူတွေရဲ့မျက်နှာကိုကြည့်ပြီးတော့ပဲအလုံးလုံးနေတာဖြစ်တဲ့အကြောင်းပြီးတော့အခြားတော့ကျွန်တော်တို့တော်လန်ရေးကိုနှောင့်နှေးစေတဲ့ဒါပေါ်တော့လုံရက်မျိုးတွေဘလို့ပဲရှိနေပါသေးကျွန်တော်တို့တော်လန်ရေးကိုနောက်မီးဆွဲပြီးတော့ကြန့်ကြာအောင်ဘလို့မျိုးဖွဲ့စည်းတွေရှိနေပါစေဗျာဒီကနေ့ချိန်ထိကျွန်တော်တို့ရှစ်ဆက်ပြီးတော့ဒါမြန်မာနိုင်ငံရဲ့ဒါပေါ်တော့စံချိန်တစ်ခုချင်းတစ်ခုကိုချိုးဖြတ်နိုင်ခဲ့တာကျွန်တော်ရည်ပါတယ်သိရှိပြီးသားကျွန်တော်တို့တော်လန်ရေးစရဲကကျွန်တော်တို့တော်လန်ရေးကိုဒါပမာကြီးဖြိုခွဲတယ်လို့မျိုးဖြိုခွဲတဲ့သူတွေကအများကြီးပြကျွန်တော်တို့ကောင်းကောင်းသိတာပေါ့တော်လန်ရေးကိုဒါပေါ့နော်အလူငွေနဲ့ရောရှက်ပြီးတော့တော်လန်ရေးမှာအလူခံစားသွားတဲ့သူတွေ
တော်လှန်ရေးမှာငါကတော့စစ်ဦးသီးချုပ်ငါကတော့စစ်ဘိုလ်ချုပ်ငါကတော့ဘယ်နေရာရဲ့ဘာညာဆိုပြီးတော့ပြည်သူမပေးတဲ့ခေါင်းဆောင်ပြည်သူမပေးတဲ့ဘိုလ်ချုပ်ယာတွီးတွေရယူပြီးတော့အခုအချိန်မှမျက်နှာတော်မပြရေးပဲနဲ့တော်လှန်ရေးကလုံးဝလက်ပြေးသွားတဲ့သူတွေတော်လှန်ရေးမှာခေါင်းစဉ်အမျိုးမျိုးတက်ကျွန်တော်တို့ရဲဘော့ရဲဘက်တွေရဲ့မျက်နှာတွေကိုပြစားသွားပြီးတော့လိန်သွားတဲ့သူတွေအခုချိန်ပျောက်သွားပြီကျွန်တော်ရင်မိပါကျွန်တော်တို့ပြည်သူကိုလိန်လို့မရဘူးဆိုတာကျွန်တော်အမှန်တရားကိုပြောနေတာပါ။ဒါကြောင့်လည်းပဲလက်ရှိအခင်းကျင်းမှာကျွန်တော်တို့မိဘပြည်သူတွေစိုးရင်စိတ်ပြီးချောချပေးပါ။အချို့သောအရာတွေကကျွန်တော်တို့အတူတူရှိနေပါကြောင်းပြီးတော့ဒီလိုအကြမ်းဖက်စစ်တပ်ရဲ့လုံရက်တိုင်းလုံရက်တိုင်းကိုကျွန်တော်တို့ဒါနှစ်ပေါင်း80ကြာတိခဲ့ရတဲ့အတွေ့အကြုံအမြောက်များနဲ့ကျွန်တော်တို့တစ်ခါလုံးမှရှိတဲ့ဓမ္မပတ်တော်သားတွေအားလုံးနဲ့အတူတူရက်တည်ပြီးတော့အားလုံးရဲ့အောင်ပွဲသတင်းတွေအားလုံးရဲ့ဒါပေါ်တော့ကြားချင်းနေတဲ့ဒါသတင်းကောင်းတွေကိုဖြတ်ပြီးတော့ယူဆောင်ပေးမှဖြစ်တဲ့အကြောင်းကိုပြောချင်တယ်ဒီနေ့ရဲ့ဗီဒီယိုကိုကျွန်တော်အဆုံးသတ်ချင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကြိုးစားနေပါတယ်လက်နက်ပြီးစစ်ပြီးကြောက်တဲ့ကာလမှာကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်ပေါင်းဘေးရနဲ့ကင်းရှင်းပါကျွန်တော်လေးလေးနက်နက်ဆူတောင်းရှင်းနေကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်ရဲဘော်ရှမ်းလီပါ